အားလုံးပဲမင်္ဂလာပါရှင်ချိုကုတ်ကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ကြက်သားကိုပေါ့နော်ကစွန်းရိုးနေလေးရဲ့ကမွန်းချင်လေးနဲ့ပေါ့နော်ချင်လေးချက်စားပါမယ်ရှင်ကမွန်းရွက်ကလေးနဲ့ပေါ့နော်တငယ်ချင်းတို့အားလုံးလိုက်ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့စိတ်ထားတဲ့စက်သွန်အခြေအနေထည့်ပါရှင်ထုံးစံအတိုင်းပေါ့နော်စနွင်းလေးထည့်ပြီးတော့စက်သွန်လေးတွေနုံးတဲ့အထိပေါ့နော်ကျွန်မမှုပေးပါမယ်ရှင်စက်သားကိုဒီတိုင်းချက်စားရတာရိုးတဲ့အတွက်ပေါ့နော်ချင်းရင်ဟင်းလေးအဖြစ်လဲဒီလိုမျိုးလေးချက်စားလို့ရပါတယ်နော်တကယ်ချင်းတို့ချက်စားကြည့်ကြပါနော်စနွင်းလေးထည့်လိုက်ပါတယ်နော်ပြီးသွားရင်တော့စက်သွန်ကိုနုံးတဲ့အထိပေါ့နော်ကျမတို့ကြာကြာလေးမှုပေးပါမယ်ရှင်ဟုတ်ကဲ့စက်သွန်လေးတွေနုံးသွားပြီဆိုရင်တော့ငရုတ်တိအစိမ်းမှုတ်ထည့်ပါရရှင်ပြီးရင်တော့မှုပေးပါမယ်ရှင်စီတက်ပါမယ်နော်ကြာကြာလေးစီတက်ပေးပါမယ်ရှင်အရသာအတွက်ကိုကျွန်မငပြားကြီးထည့်ပါမယ်အချို့မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကြာကြာလေးမှုပေးပါမယ်ရှင်ပြီးသွားရင်တော့စားရဲ့အချို့မှုတ်တဲ့စနွင်းရဲ့နေထားတဲ့ကြက်သားတွေထည့်ပါရှင်ကြက်သားကိုနည်းနည်းလုံးပေးပါမယ်နော်โอเคဒီကြက်သားကိုပေါ့နော်နည်းနည်းကြာကြာလေးလုံးပြီးသွားရင်တော့ကျမတို့အသီးရွက်ထည့်ပါမယ်နော်ကစုံရိုးနေထည့်ပါမယ်ရှင်ပြီးရင်သမအောင်မှွေပေးပါမယ်ရှင်ပြီးရင်တော့ခဏလေးပေါ့နော်ဒီကစုံရိုးနေလေးတွေနည်းနည်းလေးနုံးအောင်ခဏလေးအုပ်ပေးလိုက်ပါမယ်နော်ပြီးရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကမွန်းကျင်ထည့်ပါမယ်ရှင်ကမွန်းကျင်မှာတခါလေးရောပြီးတော့လုံးပေးပါမယ်နော်ဒီဟင်းလေးကကြတော့ဟင်းတစ်ခွက်ထဲနဲ့ထမင်းစားမိန်ပါလေနော်ကြက်သားဟင်းတက်ချင်းဟင်းတက်ချက်စရာမလိုပဲနဲ့တခါတည်းကြက်သားနဲ့ကမွန်းကျင်နဲ့ဒီကစုံရိုးနေလေးကိုရောပြီးတော့ချက်တဲ့အတွက်ပေါ့နော်ဟင်းတစ်မျိုးနဲ့ထမင်းစားမိန်နဲ့ဟင်းလေးပါနော်လွယ်လွယ်ကူကူလဲဖြစ်ပါတယ်နော်တငယ်ချင်းတို့ချက်ကြည့်ပါနော်
နည်းနည်းလေးတော့ကြာလေးလုံးပေးပါနော်နှံအောင်လို့ဒီချာလေးမှွေပြီးတော့နည်းနည်းကြာလေးလုံးပေးပါမယ်ရှင်ပြီးရင်တော့ကျွန်မရေးထည့်ပါမယ်ရှင်ဒီဟင်းလေးကအင်မတန်ထမင်းမိန်ပါတယ်နော်ဘာလို့ဆိုတော့ကြက်သားရဲ့ဒီထွက်တဲ့ကြက်ပြုတ်ရေခေါ်မှာပေါ့နော်ထွက်တဲ့အရေရဲ့ဒီကမွန်းကျင်ရဲ့ကစုံရိုးနေရဆိုတော့ဒီဟင်းလေးကတော်တော်ကိုထမင်းမိန်ပြီးတော်တော်ထမင်းစားကောင်းပါမယ်ရှင်ရေထည့်ပြီးတော့ကျွန်မတို့အုပ်လိုက်ပါမယ်နော်ပွက်အောင်တည်ပါမယ်ရှင်နည်းနည်းလေးပွက်လာပြီစူလာပြီဆိုတော့ကျွန်မဖုံးဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးလှန်ပေးပါမယ်နော်အရသာလေးမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းလိုတဲ့အတွက်အချင်းလေးနည်းနည်းလိုလို့ပေါ့နော်ကျွန်မငပြားရီမထည့်ဘဲနဲ့စားလေးထည့်လိုက်ပါတယ်နော်အချင်းလေးနည်းနည်းစူးအောင်ပေါ့အချင်းစူးကျင်တယ်ဆိုရင်ကျမတို့စားထည့်ပေးရပါတယ်နော်ပြီးရင်တော့တေချာလေးပေါ့နော်ကျမတို့မှွေပေးပါမယ်ရှင်စသားလေးနူးအောင်လို့နည်းနည်းလေးကြာတည်ပေးပါမယ်နော်ဒီကြက်သားလည်းနူးမြန်ပါတယ်နော်တအားကြီးလည်းအရင်တည်စရာမလိုပါဘူးခုနေထားလောက်ဆိုရင်တော့ရပါပြီနော်ချင်းရင်ဖြစ်တဲ့အတွက်စီပြန်တည်စရာမလိုပါဘူးเนาะအခုနေထားလောက်ဆိုရင်เนาะကြက်သားကစုံရိုးနေကမုန်းကျင်ဟင်းလေးတစ်ခွက်ရပါပြီရှင်ခုဆိုရင်တော့အရသာကောင်းမှုပြီထမင်းစားမိန်နဲ့ကြက်သားကစုံကမုန်းချင်ရဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်